ဒီဘဝနေပဲအပေရကပဲပြီးတော့တရားဘုရားနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုကိုယ်စီကိုယ်ငှအယူခံစားနိုင်ကြပါစေကုန်သတည်း